ဘာမှသွားပြီးတော့နေရတယ်ဆိုတာဟာမဖြစ်တဲ့ကိစ္စမှာကျမတို့ရဲ့ပြည်ပရောက်နေတဲ့ပြည်သူလူထုတွေအားလုံးလုံလုံခြုံခြုံအေးအေးဆေးဆေးနဲ့ကျမတို့နိုင်ငံကိုပြန်ရောက်လာနိုင်ဖို့အတွက်ဒီမိုကရေစီလှုပ်ရှားမှုပါပါဝင်တဲ့လူတွေအားလုံးကစူးစမ်းနေတာဖြစ်ပါတယ်အခုလိုပြည်ပရောက်နေပြီမဲ့လေကိုတိုင်းပြည်ရဲ့အရေးကိုဆက်လက်ပြီးတော့လှုပ်ဆောင်နေတဲ့အတွက်လည်းကျမအများကြီးဂုဏ်ယူပါတယ်ကျမရဲ့မွေးနေ့ကိုသတိတရားနဲ့ဒီလိုစုဝေးကြတဲ့အတွက်လည်းကျမကျေးဇူးတင်ပါတယ်မွေးနေ့တွေဒီမွေးနေ့တွေကိုဖြတ်သန်းလာတဲ့အခါကြားလို့ရှိလို့ရှိရင်ကျမတို့ရဲ့အသိကိုပြန်ပြီးတော့စဉ်းစားမိပါတယ်ဒီမိုကရေစီလှုပ်ရှားမှုရေးဟာအနည်း20ကျော်ခဲ့ပါပြီဒီအနည်း20ဟာအချိန်မီမဟုတ်ပါဘူးပင်ပင်ပန်းပန်းနဲ့ဖြတ်သန်းခဲ့ရပေမဲ့ဒီလိုပင်ပင်ပန်းပန်းနဲ့ဖြတ်သန်းခဲ့ရလို့ကိုကျမတို့ဟာဘဝသင်္ကန်းစာတွေအများကြီးရခဲ့ပါတယ်ဒီဘဝသင်္ကန်းစာတွေနဲ့ကျမတို့နိုင်ငံဟာနောင်နိုင်ငံသူနိုင်ငံသားအားလုံးရဲ့စစ်မှန်တဲ့ခိုးလုံရာတစ်ခုဖြစ်ဖို့ဘယ်လိုလုပ်ရမလဲဆိုတာကျမတို့နားလည်လာတာဖြစ်ပါတယ်။ဒါကြောင့်အားလုံးတူတူစူးစမ်းသွားမယ်ဆိုလို့ရှိရင်နောင်ကျမမွေးနေ့တွေမှာဒီလိုဗီဒီယိုကနေတစ်ဆင့်မဲဆောက်မှာရောက်နေတဲ့ကျမတို့ပြည်သူပြည်သားတွေကိုစကားပြောရမယ်အစားအားလုံးကိုမြန်မာနိုင်ငံအတွင်းမှာစုစုစည်းစည်းနဲ့တွေ့ဆုံပြီးတော့နှုတ်ဆက်ချင်ပါတယ်။အဲ့ဒီလိုနှုတ်ဆက်နိုင်ဖို့လည်းကျမတို့ကြိုးစားပါမယ်။အားလုံးကလည်းကျမတို့လည်းဝိုင်းပြီးတော့ကြိုးစားပေးပါလို့လူနဲ့မြတ်တရားခံကြပါလေ။စိတ်ကြမကြကြမကြကြပါနဲ့။ပြင်ပရောက်နေတဲ့သူတွေအားလုံးဟာလည်းကျမတို့ရဲ့အင်အားတွေပါပဲ။ပြင်ပကိုရောက်နေပါလားဆိုပြီးတော့အားမငယ်ပါနဲ့။နောက်ပြီးတော့လည်းတို့